ျွန်တော်အသက်3နှစ်လောက်ကစပြီးတော့ပကြီးကိုစပြီးဝါသနာစပါခဲ့ပါတယ်ဗျာကျွန်တော်ဖေးဆွဲတာတွေ့တော့ကျွန်တော်စုတ်တန်နေအတင်းယူပြီးလူပြီးဆွဲခဲ့ပါတယ်ဗျာကျွန်တော်ဒီ line တွေကိုစပြီးတော့မှအသက်17နှစ်ခွဲလောက်ကမှစပြီးတော့ဒီ line ကိုစပြောင်းပြခဲ့ပါဗျာကျွန်တော်ငယ်ငယ်တုန်းကတော့အဲရေစေးတွေမှာ realism ပုံတွေဆွဲပြခဲ့ပါတယ်ဗျာအခုမှအသက်17နှစ်လောက်မှအဲ abstract ကိုစပြီးပြောင်းလဲခဲ့ပါတယ်ဟုတ်ကဲ့ဒီကောင်းကိုကျွန်တော် 3 gan နေ 2 gan နေ 2 yan နေအဲဘာညာရေးနဲ့ကျွန်တော်စဉ်းစားပြီးတော့ကျွန်တော်လူတရားရဲ့မျက်နှာပုံစံနေမျက်နှာဟိုဘက်လဲတဲ့ပုံစံဒီဘက်လဲတဲ့ပုံစံအစုံကျွန်တော် 2 gan နေအခြေခံပြီးဆွဲတာကျွန်တော်နာမည်စွန့်ထနိုင်ပါဗျာဟုတ်ကဲ့ကျွန်တော်အသက်ဒီအသက်ဒီဇင်ဘာ16ဆိုရင်အသက်16နှစ်ပြည့်ပါမယ်ဗျာဟုတ်လက်ရှိပညာရေးရှင်ဘူအာရကငါဘူတထောင်မှာတက်တယ်အဲ grade ကတော့8ပါဗျာဟုတ်ကဲ့ကျွန်တော်အသက်3နှစ်လောက်ကစပြီးတော့ပကြီးကိုစပြီးဝါသနာစပါခဲ့ပါဗျာကျွန်တော်ဖေးဆွဲတာတွေ့တော့ကျွန်တော်စုတ်တယ်နေအတင်းယူပြီးလူပြီးဆွဲခဲ့ပါတယ်ဗျာဟုတ်အဲ့ဒါကျွန်တော်ဖေးကအဲ့ဒါကိုသူတီးရက်ကကျွန်တော်ဟိုအဲအာလုတ်ပြီးတော့မဖြစ်တော့ဘူးဆိုပြီးတော့ကျွန်တော်ပကြီးစဆွဲခိုင်းပါတယ်ဗျာ။ဟုတ်အာကျွန်တော်အဲ့ဒီအတက်လောက်ကတော့အဲကျွန်တော်တနေ့ကိုပကြီး၄-၅ကားလောက်ဆွဲပေးပါတယ်ဗျာ။ဟုတ်ဟုတ်အဲ့ရနေစပြီးတော့မှပကြီးကိုရှင်းမဲ့လို့လာပါဗျာ။ကျွန်တော်အတက်အခု14နှစ်ကျွန်တော်ဒီ line တွေကိုစပြီးတော့မှအတက်17နှစ်ခွဲလောက်ကမှစပြီးတော့ဒီ line ကိုစပြောင်းပြခဲ့ရပါဗျာ။ကျွန်တော်ငငယ်တုန်းကတော့အဲရေစေးတွေမှာ realism ပုံတွေဆွဲပေးခဲ့ပါတယ်ဗျာ။အခုမှအတက်17နှစ်လောက်မှအဲ abstract ကိုစပြီးပြောင်းလဲခဲ့ပါတယ်ဟုတ်ကဲ့ဒါကျွန်တော်အဲ our family လို့နာမည်ကျွန်တော်ပေးကုတ်ကိုပေးထားတာဒါမိသားစုပုံလေးအကြောင်းကျွန်တော်ဆွဲထားတာဖြစ်ပါတယ်ဒါအဖေအမေသားတွေအခွေးတွေကြောင့်ရန်ဖြစ်နေတဲ့ပုံတွေဘာညာရေဟုတ်ကဲ့ပါဘို့ဟုတ်ဒီလိုအဲ့လိုဆွဲထားပါတယ်ဗျာဒါဒီကောင်ကကျွန်တော်အဲဆရာကြီးကြီးမြင့်ဆုံးဝယ်သွားတာပါဗျာဟုတ်ဒီကောင်ကအဲ our family သူကကျွန်တော်ဆွဲထားတဲ့ line တွေ position တွေ color တွေလောက်ထားတာတွေသူသဘောကျလို့ဝယ်သွားတာပါဗျာဟုတ်ဟုတ်ကဲ့ပါဗျာဒါကျွန်တော်မိသားစုအကြောင်းစဉ်းစားပြီးတော့ဒီ line လေးကိုဒီ line လေးနဲ့ one line one continuous line ဖြစ်ဆွဲထားပေးခဲ့တာပါဗျာဟုတ်ကဲ့ဆွဲတဲ့အချိန်မှာဘယ်လောက်အချိန်ယူရလဲဆွဲတဲ့အချိန်မှာကျွန်တော် 3-4 ရက်တော့အချိန်ယူရပါဗျာကျွန်တော်ဒီအောက်ကဒီ line မဆွဲခင်မှာပဲဒီအောက်က texture တွေဒီ color တွေဘာညာတွေအခြေခံကိုတခြားအရင်လုပ်ပြီးတော့မှဒီ line ကိုအပေါ်ဦးတင်ရတာဖြစ်တဲ့အတွက်အချိန် 3-4 ရက်လောက်တော့ကြာပါတယ်ဗျာဟုတ်ကဲ့ကျတော့တို့ကရေဘူးအဖြစ်တော့ canvas ပေါ်မှာဆွဲရတယ်ပြီးတော့စုပ်နဲ့ဈေးနဲ့အထူးဖြင့်ဈေးပေါ်လေနော်အဲ့တော့ကျွန်တော် canvas တွေပြီးလို့ရှိရင် canvas ကျွန်တော်အလေးလိုက်တသဝယ်ပေးထားတယ်ပြီးရင်ဘောင်တွေလည်းကျွန်တော်အများကြီးကြံပေးထားတယ်ဒီပြင်ဈေးတွေလည်းပဲလိုသလောက်ဝယ်ပေးထားတယ်အဲ့တော့အဲ့ဒီခါမှာတော့တို့ကဒီ canvas တွေဟာသူကြိုက်သလောက်ဘောင်ကြံပေးထားတယ်သူကြိုက်သလောက်သုံးတယ်အဲ့ပြီးလို့ရှိရင်တစ်ခါတည်းမှာ canvas ဆွဲ size ကိုကတော့၄ဘီ၃ဘီတစ်ချက်တည်းကိုတို့ကတကယ်တော့ကြီးလာပြီဒါပေမဲ့အဲ့ရမျိုးသူကသုံးချက်လောက်ပူပြီးတခါတည်းအရာမအကြီးတွေသူဆွဲလိုက်တာမျိုးတွေရှိတယ်အဲ့ရမျိုးလေကျွန်တော်ဘေးနားလူရာတွေဝိုင်းပန့်ပူပြီးတခါတရံချက်လို့ရှင်လည်းပဲအဲဆေးအယောင်တွေတလွာပြလွာတင်တဲ့အခါမျိုးမှာအဲနောက်တလွာတင်ဖို့အတွက်ဆိုပထမတလွာ6မှာအဲအဲ့ရမျိုးဆိုအဲ့လို6ဖို့အတွက်ကရာသီဥချင်းရနေရလွယ်လွယ်ကူမ6ရင်အဲသူ့အမေများဒရိုင်ယာနဲ့ဝိုင်းမှုပ်ပြီးဒရိုင်ယာနဲ့ဝိုင်းမှုပ်ပြီးတာတော့နောက်မီးလုံးတွေထွန်းပြီးအပူပေးတာကိုအဲ့မျိုးတွေလည်းလုပ်ခဲ့ရတယ်။နောက်ပြီးတော့ဟိုတသားလေးဆွဲပြီးဆိုသူကဆေးတွေအများကြီးသုံးတဲ့ခါကျတော့ဟိုပေပွားလာလေးတို့နောက်ဟိုစုတ်တန်လေးဆိုလဲဟိုသူဆွဲသူကမှုဝင်ရင်အချိန်မကြည့်တော့ဘူးညီမလေးရဲ့အဲ့ခါကျအကုန်လုပ်တဲ့ခါကျတော့ဒီဒါမျိုးတွေဆေးကြောဟာတွေဘာတွေအဆအမေကိုယ်တိုင်ပေါ့နော်အမအဲ့ဒါလေးလည်းအများကြီးလုပ်ပေးရတယ်။အဲသူ့ကိုဆိုအဲနောက်သူဆွဲတာတွေကြည့်ပြီးတဲ့ကိုကလေအားဖြစ်တာပေါ့နော်ကိုသားလေးဒီလောက်လုံနိုင်တယ်ပေါ့အဲ့အဲ့ခါကျအကုန်လဲယူတယ်ဝင်လဲစားတယ်အများကြီးလဲ support လုပ်ပေးပါတယ်ညီမလေးအဲ့လိုလေးပေါ့ဟုတ်ဒီကောင်းကိုကျွန်တော် 3 gan နေ 2 gan နေ 2 yan နေအဲဘာညာရေးနဲ့ကျွန်တော်စဉ်းစားပြီးတော့ကျွန်တော်လူတရားရဲ့မျက်နှာပုံစံနေမျက်နှာဟိုဘက်လဲတဲ့ပုံစံဒီဘက်လဲတဲ့ပုံစံအစုံကျွန်တော် 2 gan နေအခြေခံပြီးဆွဲထားတာပါဗျာဒီကောင်းကအယောင်အစုံလဲတုံးတာပဲအတွက်ကြည့်လို့ကောင်းပါတယ်ဗျာဟုတ်ကဲ့ကျွန်တော်မျက်နှာတွေကျွန်တော်အများကြီးစဉ်းစားမိတယ်အဲ့ဒါကြောင့်ကျွန်တော်ဒီကောင်းလေး expression series ကဒီကောင်းနံပါတ်10ပါဗျာနံပါတ်10မှာကျွန်တော်မျက်နှာတွေကိုအခြေပြုပြီးတော့အယောင်နေအစုံသုံးပြီးတော့ဘယ်နေရာမှာဘယ်လို
စဝိုင်းလေးထည့်မယ်ဘေးနေမှာဘလို့သုံးမယ်ဘာညာအဲ့ဒါကျွန်တော်အများကြီးစဉ်းစားပြီးဆွဲခဲ့ရပါတယ်ဗျာဟုတ်ကဲ့ဒီလိုကားကြီးတွေကတော့အချိန်လာရောအော်ကျွန်တော်ဒီကားကြီးတွေကျတော့အချိန်အများကြီးယူရပါတယ်ဗျာကျွန်တော်ဒီဒါမျိုးအယောင်လေးလိုက်ချေဖို့ကတိတ်မလွယ်လာပါဘူးတော့ကျွန်တော်စိုက်ထိုးရတဲ့ခွန်အားလည်းအများကြီးပါပါဗျာအဲ့တော့အချင်းတကားကိုကျွန်တော်တပတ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 ်ကျော်လောက်တော့ကြာပါတယ်ဗျာဟုတ်ကဲ့ဟောနေ့ကျတော့ဒီ modern ပကြီးကားကိုဆွဲပြပါကျွန်တော် modern ပကြီးကိုကျွန်တော်ပို့ပြီးတော့အစစ်မြင့်နဲ့ထည့်တယ်ဒါပြီးတော့မြန်မာနိုင်ငံရဲ့ကျွန်တော်အမှုပညာကိုပို့ပြီးအစစ်မြင့်စေခြင်းနဲ့ပို့ပြီးတော့ကျွန်တော်ဒီ modern ဒီ extra တွေပို့ပြီးတန်ဖိုးထားတယ်အဲ့ကြောင့်ဒီပကြီးကိုပို့ပြီးပို့ပြီးအားရတယ်ပို့ပြီးတော့ကျွန်တော်ဝါသနာပို့ပါတယ်ထင်လို့ကျွန်တော်ရွေးချယ်ခဲ့တာပါဗျာဟုတ်ကဲ့ကျွန်တော်YouTube တို့ Google တို့မှာလေ့လာရင်လေ့လာရင်ကျွန်တော်ဘာမှမသိတဲ့ပုံလေးဘာပုံမှန်မပါဘူးဟိုချိုချစ်ဒီချစ်ပုံလေးကျွန်တော်စပြီးတွေ့ခဲ့ပါအဲ့ဒါကျွန်တော်လည်းဖြစ်ချင်တော့အရန်အဲ့ဒါလေးစိတ်ဝင်စားတာဗျာအဲ့ဒါပဲကျွန်တော်ဒီအမှုပညာတွေပို့ပြီးတော့တတ်မိုးရှိတယ်ထင်လို့ကျွန်တော် App Store ကိုပြောင်းလဲခဲ့တာဗျာဟုတ်ကျွန်တော်ဆိုလိုလုပ်ဖို့ပြင်တော့ပြင်ဆင်ခဲ့ရတယ်ဒါပေမဲ့အများကြီးတော့မဟုတ်ပါဘူးကျွန်တော်အသက်17နှစ်လောက်ထိစိတ်ကူးမရှိခဲ့ပါဘူးဗျာဆိုလိုလုပ်ပြီးတော့မှကျွန်တော်17နှစ်လောက်ကမှစပြီးတော့မှပကြီးတွေအများကြီးစဆွဲပြခဲ့တယ်ဒီလို abstract တွေအများကြီးစဆွဲပြခဲ့တယ်ကျွန်တော်ဆိုလိုလုပ်လို့ရတဲ့အထိအရေးချင်းလည်းရှိနေပြီပကြီးကားလည်းလုံလောက်နေပြီဆိုတဲ့အတွက်ကျွန်တော်ဆိုလိုလေးကိုလုပ်ဖြစ်ခဲ့တာဗျာဟုတ်ကဲ့ကျွန်တော်အချိန်နည်းနည်းပါယူခဲ့ပါရဲ့ဗျဒီပကြီးကားကိုကျွန်တော်စုပ်နဲ့ဆွဲခဲ့တာဟုတ်ပါဘူးဗျကျွန်တော်ကျန်းတိုက်တဲ့တပြက်စီလေအဝတ်စားလိုမျိုးတပြက်စီလေးကျွန်တော်ဆွဲပြခဲ့တာကဒီကောင်လေးကျတော့ကျွန်တော်ဘလောက်ဘယ်စုပ်နဲ့ဆိုဆိုဒီလိုမျိုးအရာတွေမရခဲ့ပါဘူးဗျကျွန်တော်ဆွဲရတာလည်းပဲဆေးတွေဆေးဘူးဆက်နဲ့ဘူးတော့ကုန်ပါရဲ့ဗျဒီတစ်ချက်တည်းကိုပါပဲမွေလဲမွေပြီးတော့ဒီအိုးတဲ့ခွက်ထဲမှာကျန်နေတာအများကြီးဒီပေါ်ရောက်တာနည်းနည်းလေးအားကြောင့်ကျွန်တော်ဆေးတွေဘာညာကြီးလည်းအများကြီးဆုံးရှုံးကန်ပြီးဆွဲခဲ့ရပါရဲ့ဗျဟုတ်ကဲ့အဲ့ဒါတော့တကယ်ကိုအတိုင်းထက်အလွန်ပေါ့ကျမလေးဟုတ်ကုံလဲယူတယ်ဝန်းလဲတာတယ်နောက်ဒီပကြီးကားတွေရောင်းရမရောင်းရဒါတွေကတော့စိတ်ထဲမှာအမှားလို့မရှိဘူးတသားလေးကဒီငငယ်ရွယ်နဲ့ဒီကားကြီးတွေတော့ပြနိုင်တယ်သူ့တိတ်ပဲလေးမဒါကိုအမှားလို့အရန်ကုံယူကျေနပ်တယ်ပေါ့နော်ကိုသားလေးကိုဟုတ်ကျမလေးဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီကြားထဲမှာမှတသားရဲ့ပကြီးကားတွေကိုအသက်ကြီးဝါကြီးစင်ရင်ဝင်တဲ့မြန်မာပြည့်ထိတ်တန်းစင်ဝင်ပကြီးဆရာကြီးဆရာကြီးမြင့်ဆိုတာတသားရဲ့ကားလေးကိုသူကpamphlet ထဲမှာမြင်းယုံမြနဲ့သူကသဘောကျပြီးတော့အရင်ဆုံးဦးဖျားဖျားဒီမှာရှိလောကနာပကြီးခမ်းမရဲ့မန်နေဂျာဖြစ်တဲ့သူစီဖုန်းလမ်းဆက်ပြီးတော့ကျွန်တော်တို့စီမန်နေဂျာတခါကျွန်တော်စီဖုန်းလမ်းဆက်ပြီးတော့တခါတည်းဝယ်သွားတဲ့အခါမှာတော့ကျွန်တော်ကသသလေးရဲ့ပကြီးကားများအပေါ်ပကြီးဆရာကြီးများရဲ့စိတ်ဝင်စားမှုနဲ့ပြီးတော့ဆရာကြီးမြင့်စောရဲ့သသအပေါ်ကြီးမြင့်မြောက်စားမှုအဲ့ဒါတွေပေါ်ကျွန်တော်ကအင်မတန်ကြီးမားတဲ့တံပိုးတစ်ခုသသားပေါ်ချင်းမြင့်ပြလိုက်တယ်လို့ကျွန်တော်ကသဘောပေါက်မိတယ်။အဲအဲ့အတွက်ကျွန်တော်ကဒီပကြီးပြပွဲလုပ်ဖြစ်တော့သသားနဲ့မြမပြည့်ပကြီးဆရာကြီးတွေနဲ့စိတ်ဝိညာဉ်တက်ခံအပြင်သွားလက်ပွန်းတတိရင်းနှီးသွားပြီလို့ကျွန်တော်စိတ်ထဲမှာခံစားမိတယ်။အဲ့အတွက်လည်းအင်မတန်ဝမ်းသာမိတယ်ဗျာ။အဲ့ဒါ MOMA ဆိုတဲ့အမေရိကကအရှေ့ကောက်က Museum of Modern Art ပေါ့ဗျာကျွန်တော်ကွန်ဆီဝါကနေပြီးတော့မှတဆင့်ဒီကိုတက်ဖြစ်ခဲ့တာဗျာဟုတ်ဒီကောင်ကတွေ့အတိုင်းပဲ In the Studio Pose War Extra Painting အကြောင်းသင်ရတယ်ဒါပြီး Art and Ideas Teaching with Themes ရေသင်ခဲ့ရပါတယ်ဗျာဟုတ်အချိန်ယူကတော့ကျွန်တော်တနည်းခွဲလောက်ကြာပါတယ်ဗျာဟုတ်ဒီကောင်ကအစအဆုံးဆိုရင်အစအဆုံးမှာဆရာကြီးကတပတ်ဟိုပေါ့တပတ်တစ်ခါလို့လွယ်ပြောလို့ရတယ်ကျွန်တော်ကိုစစ်ပါတယ်ဗျာအဲ့လိုဟုတ်ပါဘူးအမတ်80ကျော်မှသူကအောင်ပေးတာပါဗျာကျွန်တော်အကြောင်းသားချင်းချင်းလေးစစ်တယ်လို့ဆရာတွေကလည်းစစ်ပေးရပါဗျာအဲကျွန်တော်ဒီလိုလေးပြီးဆုံးသွားတာပါဗျာဟုတ်ကဲ့ဒီကနေလည်းလဲဟုတ်ကဲ့ online course ပါဗျာကျွန်တော်တွတ်တက်ရတာမဟုတ်ပါဘူးဗျာဟုတ်ဟောဒီကားလေးကျတော့ကျွန်တော်ဒီ flow method နဲ့ဆွဲထားပါဗျာဒါကကျွန်တော်ဒီပွဲကိုလာပြလိုက်တဲ့ခါမှာဆရာကြီးမြင့်စောရဲ့ဒါဆရာစပကြီးဆရာကြီးပေါ့နော်သူကလည်းပကြီးဆရာသူ့ကိုသူကျွန်တော်ကိုလာရောက်အပေးပါဖြစ်ပါတယ်ဘာပေါ့ဒီကားဆွဲတဲ့အထဲမှာ तू ကလည်းတိမတယ် तू လည်းဒီ flow မတက်တဲ့ကျွန်တော်မနေလောက်ခဲ့တဲ့ခါကျွန်တော် तू လည်း तू စေတနာတရားနဲ့ဝယ်သွားပါ तू နဲ့ကျွန်တော်နဲ့မခင်လုံးဝမခင်ပါဘူးဗျာဒီ तू solo show ရောက်မှကျွန်တော်နဲ့တွေ့ပြီးတော့ခင်မင်ပြီးတော့ तू collector တွေဘာညာကြီး collab ရတဲ့ तू လည်းအထူးကျေးဇူးတင်လာပါတယ်ဗျာဟုတ်ကဲ့အမှုပညာကနေရတဲ့ငွေဆိုတော့လည်းကျွန်တော်တန်ဖိုးအများကြီးထားပါတယ်ဗျာအဲ့ဒီငွေကိုလည်းတန်ဖိုးရှိစွာအသုံးချမှာပါဗျာဟုတ်ကဲ့
exhibition လုပ်ဖို့ကကျွန်တော်အပကြီးတွေချိတ်ပေးခဲ့တယ်ဦးရိုးရဲ့ဒီကလောကနာရဲ့ manager ဖြစ်တဲ့ဦးအောင်မြင့်ထွန်းကိုလည်းကျေးဇူးအများကြီးတင်ရှိလိုက်ပါဗျာဒီလိုလာပေးတဲ့ပရိသတ်တွေလည်းအမွေတာအပါထားပါဗျာကျွန်တော်လာပြီးအားပေးတယ် support လုပ်ပေးတယ်ကျွန်တော်လာရောက်တဲ့လူတွေကိုကျွန်တော်အရင်ကျေးဇူးတင်ပါဗျာဟုတ်ကဲ့ဟုတ်ကျွန်တော်ထိုးပေါ်ဖို့စိတ်ကူးကြီးတယ်ဆိုတော့ကျွန်တော်လေ့လာရင်လေ့လာရင်ねကျွန်တော်ဒီပကြီးတွေကနိုင်ငံခြားမှာအလုပ်လုပ်လို့ရတယ်အသုံးချလို့ရတယ်ဘလိုတွေပါလုပ်လို့ရတယ်ဆိုတော့ကျွန်တော်စိတ်ကူးလေးရှိပါရဲ့ဗျာနိုင်ငံခြားတိထိုးပေါ်ဖို့ကတော့အရင်ကတည်းကစိတ်ကူးရှိတာဗျာဟုတ်ကဲ့